ဒီအခုဒီနှစ်ပွဲစလုံးနိုင်မှာညီမတို့ကအဆင့်နေနေမှာရက်တီနိုင်မှာလေဟုတ်ဒီနှစ်ပွဲစလုံးကိုလည်းကိုဒီပရိသတ်တွေအနေနဲ့ဒီအိမ်ခွဲမှာလည်းအားပေးမယ်နောက်တစ်ပွဲဇွဲကပင်နဲ့ပွဲဝေးခွင်းကိုလည်းသွားပြီးလိုက်လာရောက်အားပေးမယ်ပေါ့နော်နောက်နေ့ဒီမှာဆိုလဲဟိုဟန်တာဝဒီကိုပို့ပြီးတော့ဒီကကစားသမားတွေကိုလည်းပို့ပြီးတော့ကစားအကောင်းကောင်းနဲ့ကစားစီခြင်းနဲ့ညီမတို့ဖန်တွေအနေနဲ့ကလည်းဒီထက်ပို့ပြီးတော့အားပေးမယ်အဝေးခွင်းပဲဖြစ်ဖြစ်အိမ်ခွဲပဲဖြစ်ဖြစ်လိုအပ်တာတွေလည်းအမှန်တမျှပေါ့နော်ဟန်တာဝဒီဖန်တွေအနေနဲ့အများကြီးအထောက်ကူပြုအောင်ကြိုးစားပါမယ်ရှင်။မနေ့ကကျွန်တော်တို့ဟန်တာပြအိမ်ခွင်းဆိုတော့ဟန်တာပြကလည်းအိမ်ခွင်းအားကောင်းတယ်လေ။အဲပိတ်သက်အားလည်းရှိရတဲ့နိုင်မယ်နိုင်ဖို့လည်းမျှော်လင့်ပါတယ်။ကျွန်တော်တို့ကရှုံးနိုင်တော့အဓိကမကြည့်တော့ဘူး။တို့ရဲ့ကြိုးစားအထောက်မှုပဲကျွန်တော်တို့ကပို့ပြီးကြည့်သွားမယ်။ဟိုကျွန်တော်တို့နိုင်ဒီနှစ်ပွဲဒူးအဝေးခွင်းတစ်ပွဲရှိသေးတယ်။အဲနှစ်ပွဲလုံးကိုနိုင်ရင်တော့ကျွန်တော်တို့ဆင့်လေးနေရာကိုရည်တည်သွားနိုင်မယ်။အဲ့အတွက်နိုင်မယ်နိုင်စေခြင်းနဲ့နိုင်ဖို့အတွက်လည်းမျှော်လင့်တယ်။အိမ်ခွင်းအားကောင်းတဲ့အတွက်နိုင်မယ်လို့လည်းထင်တယ်။ဘုရားလက်ပဲဖြစ်ဖြစ်ကျွန်တော်တို့ကအားပေးနေမှာပဲ။ဘာပဲရရပါတော့အနိုင်မဲဖြစ်ဖြစ်အရှုံးမဲဖြစ်ဖြစ်လက်ခံပြီးတော့ပဲအားပေးနေမှာပါလို့